ဝါကောင်လဝင်းဖားသူများဆောင်းရန်ရှောင်းရန်နဲ့စိတ်နေစိတ်ထားသူတို့အကြောင်းပြောပြမှာဖြစ်ပါတယ်ဝါကောင်လဝင်းဖားသူများဟာဂုံချစ်ရည်ရှိသူများဖြစ်ပြီးအဆစအရာခေါင်းဆောင်လူစိတ်ရှိပါတယ်အဆစစွန်ဦးတီထွန်းကြံစနိုင်တော့အစွမ်းတက်တိနဲ့ပြည့်စုံပါတယ်စိတ်အားထက်သန်သူများလည်းဖြစ်ကြပါတယ်မိမိကိုယ်ကိုအလွန်ထီးထင်ကြီးတတ်တာပါတယ်မိဒီကိစ္စမစို့ဒီတပ်ပူရင်ပြောလို့လှုပ်လို့သုံးဆွဲလို့တတ်ပါတယ်။ပညာရှိသူခမိန်ဖြစ်တတ်ပါတယ်။ရဲရင်ထက်မြက်ပြီးတည်ကြည်ပါတယ်။ယောက်ျားမိဘတို့ယုံမီးများဒီလဲယောက်ျားဆန်ဆန်ထက်မြက်တတ်ကြပါတယ်။တစ္ဆာရှိပါတယ်။ဂတိတစ္ဆာကိုအလွန်တန်မှုထားပါတယ်။ထက်မြက်ယုံတာမကစိတ်သက်လည်းပြင်းထန်ပါတယ်။သူတစ်ပါးကမိမိရမြောက်စားခြင်း၊နေရာပေးခြင်း၊ဆရာတင်ခြင်း၊ဦးစားပေးခြင်းဖြစ်လာပါကချင်းကိုငွေခံရေးကိုကျိုးစွန်ပြီးအားရပါရအလုပ်ပေးတတ်ပါတယ်အမြောက်ကြိုက်တဲ့သဘောမျိုးဖြစ်ပါတယ်တတိထားမှာအမုန်းခံစားရှိကအမုန်းခံပြီးအားကျိုးမှန်သက်ဆောင်ရွက်ပေးတတ်ပါတယ်ကိုကိုမြောက်ပင်မှန်တည်တည်နဲ့ပင်တာယာနေတတ်ပါတယ်တတိထားတင်ပါတယ်ဟန်ပန်နဲ့နေတတ်ပါတယ်တေဖွဲ့ကိစ္စများကိုလည်းငွေမိများမဖြစ်စေစိတ်ဝင်စားပါဦးစမတ်ကြကြနဲ့လူအထင်ကြီးမိကိစ္စများကိုဆိုရင်ငွေရနေပြီဖြစ်စေလောက်ကင်လိုပါတယ်စကားတစ်ခုရှိပါတယ်မိမိကျွမ်းတဲ့အရာကိုအလကားမပေးနဲ့ဆိုတာဒီဝါကောင်လပွားတွေမဟုတ်ပါဘူးအားနည်းချက်ကတော့ဘာပဲလုပ်လို့မလိုအပ်ပဲအကျေချဲ့ခြင်းအချိန်ဆွဲခြင်းစည်းစားကြောင်ခြင်းသူတစ်ပါးအကြံလက်မခံခြင်းသူတစ်ပါးအကြံဉာဏ်ယူရတာကိုအောက်ကြတယ်သိခါကြတယ်ဟုမာနသင်ကအကြံကောင်းများလက်လွန်ချေသူမျိုးဖြစ်တတ်တယ်ဒီတပြူပါမှာဖြစ်ပါတယ်သူတော့အမြင်ထူးခြားပါတယ်ဘယ်တော့မှနောက်မဆုတ်တတ်ပါဘူးလူဖြောင်းစိတ်သူများဖြစ်ပါတယ်စိတ်မြန်တယ်အာမနာတတ်ပါဘူးမခံချင်းစိတ်ကြီးမားတဲ့ဖြင့်ခက်ထန်ပါတယ်ပန္ဒီထင်ကမိဓုကိုမှတီးမခံတတ်ရာသက်ပံတစ်ခုနီးသောတရားသေးဝါဒကိုဆွဲကြိုင်ထားတတ်ပါတယ်သမားရကနဲ့အမြင်မတူတတ်တော့ကိုယ်ကင်ဆွဲတဲ့ဝါဒတိုင်းခံယူပြီးတော့ရှောက်လန်းတတ်ပါတယ်ငြင်းကုန်စရာရှိကအခိုင်အမာငြင်းကုန်တတ်ပါတယ်စန့်ကျင်စရာရှိကလည်းရဲရဲစန့်ကျင်တတ်ပါတယ်ဥပဒေစည်းကမ်းများကိုအတိတ်ပြုပြင်ပြောင်းလဲလိုသူများလည်းဖြစ်ပါတယ်။အခွင့်အလမ်းကိုလည်းမရရအောင်ယူသက်ကြပါတယ်။မှန်နေထင်ကပျော်ရဲဆူရဲတတ်တည်ရှိပါတယ်။သူတစ်ပါးကိုရန်လိုတော့စိတ်တော့မရှိပါဘူး။ကိုယ်ပေါ်လျုပ်ဝက်ရန်သူများရှိနေတတ်ပါတယ်။စီးပွားရေးဘက်မှာအားနည်းတတ်ပါတယ်။စိတ်တိခိုက်လွယ်ပါတယ်။တယောက်တည်းကြည့်ပြီးမုန်းကျက်နေအောင်ခံစားရခြင်းမျိုးမကြာခဏကြုံရတတ်ပါတယ်။ပြုပြင်ရမှာဖြစ်ပါတယ်။သူတစ်ပါးကိုအားပေးစကားမပြောတတ်သလိုကိုယ်တိုင်ခံစားစရာရှိတာကိုလည်းခံစားချက်ကြီးတတ်ပါတယ်ဘဝမှာကျွမ်းကျင်မှုတွေများပြီးတော့ရွေးချယ်ရခက်တဲ့အနေအထားများစွာကြုံတတ်ပါတယ်ဟိုဆက်ဆက်ဒီဆက်ဆက်နေရာကဝါနာပါတတ်ပါတယ်ဂံဗီယပါရမီထူးချွန်ရင့်တန်တတ်ပါတယ်စီကံပေါင်းအတွင်းဒီမှာကောင်းစားမှာဖြစ်ပါတယ်တခုခုစီးဖောက်မိပါကသူတဘွားတက်ဘဝနာတတ်များဖြစ်ပါတယ်ဥပဒေနဲ့မကင်းသည့်အလုတ်တို့ကိုလုံးမိပါကသူများထက်ပိုအထင်အသက်ပါတယ်။ကြိုးစားရချိန်မှာအာမံအပြည့်ကြိုးစားရတယ်လို့အောင်မြင်သွားချိန်မှာစိတ်ပြန့်လွင့်ပြီးအပျော်ပါဖက်ကိုလိုက်သွားတတ်ပါတယ်။ဘဝတတ္တမှာငွေကိုအာကွန်ခွန်ဆိုင်ကိုစွမ်းညာစွမ်းနဲ့ကြိုးစားပြီးရှာတတ်ပါတယ်။စိတ်ဘဝတော့ကောင်းမွန်ခြင်းအကင်းပါခြင်းလိမ္မာပါနဲ့စွာပြောဆိုပြုလုပ်တတ်ခြင်းစပေဘူဒုဒ္ဒအတိညာနဲ့ပြည့်စုံခြင်းတို့ကြောင့်ဘဝမှာလူတစ်လုံးသူတစ်လုံးဖြစ်အောင်ကြီးမြတ်တတ်ကြပါတယ်။ဝါကောင်လမွေးဖွားသူတို့ဟာအချစ်ကြီးသူများဖြစ်ပါလေ။ပင်ကိုစိတ်သက်ရဲရင်ထက်မြက်သလောက်နှလုံးသားကြီးမှာအရှုံးပေးပြီးတော့ချစ်သက်ကြပါလေ။ဘဝကိုအချစ်နဲ့တည်ဆောက်လိုပါလေ။မာဒီဖြစ်စေမှန်ဒီဖြစ်စေထင်မိထင်ရရွယ်ဆွဲမင်းစွာချစ်သက်ကြပြီးတော့ဝါကောင်လဘအများစုကတော့လူပြူကြီးပြူကြီးများဖြစ်သက်ကြပါလေ။အိမ်တော်ပြူရင်လည်းတစ္ဆာကြီးမားသူများဖြစ်လေ။မိမိချစ်သူကိုအိမ်တော်ထက်ပေါ်မှာအထူးသစ္စာသာတတ်ပါれမိမိရဲ့ချစ်သူအိမ်တော်ဖက်တီအတွက်စိတ်ချမ်းသာအောင်မိတို့ဆောင်ရွက်ပေးရမလဲဆိုအမြဲကြံစည်တတ်မြာဖြစ်ပါれအိမ်တော်ဘက်ကအမျိုးသားအမျိုးသမီးအားလုံးမိဘစီမံတဲ့အိမ်တော်ရေးကိုဒါလက်ခံတင်ပါれမိမိဥကိုရွေးချယ်ပါကအမားစွတ်တတ်ပါれအိမ်တော်ကြီးတော့ကကြုံရတတ်ပါれဒါကြောင့်မို့ချစ်တတ်တဲ့ဇယိုက်ကိုပြန်တင်ပါれအိမ်တော်ဘက်ပုံမှန်ဖြစ်စီခုချစ်သူပုံမှန်ဖြစ်စီကိုယ်ဘက်ကအမြင်သက်သက်ဖြင့်သုံးသက်ခြင်းဆုံးဖြတ်ခြင်းတွေမပြုဘဲနဲ့နားလည်မှုထားပေးလို့ရှိရင်တော့စိတ်ချမ်းသာမှုရမှာဖြစ်ပါတယ်။မိသည့်ကိစ္စမဆိုမာနတိတ်ခမကြည့်ပဲအကျိုးရလဖြင့်ချင့်ချင်ပြီးမှလုံမှစီးပွားဖြစ်မှာဖြစ်ပါတယ်။
အဓိထားရမယ့်အချက်တစ်ချက်ဖြစ်ပါတယ်။အုပ်ချုပ်မှုဆိုင်ရာလုပ်ငန်း၊ပကြီးအမှုပညာ၊စစ်ဖက်တည်ဆောက်ရေးလုပ်ငန်း၊ဖက်နက်လုပ်ငန်း၊စိုက်ပျိုးရေးလုပ်ငန်းများနဲ့အတူကောင်းယူပေးပါတယ်။ဘောင်ကောင်လဝေးပါသူတို့ဟာကျန်းမာရေးတော့ယောဂကြီးမားစွာအဖြစ်သက်ပါဘူး။အသေးဖွဲများသာလည်းဖြစ်သက်ပါတယ်။ကျန်းမာတန်ဆွမ်းတတ်ကြပါတယ်။ဒါပေမဲ့မိမိကိုယ်ကိုကိုယ်ယောဂရှိသလိုဒီယောဂရှိသလိုထင်ယောင်ထင်မှဖြစ်သက်ပါတယ်။သူလူစံစံခံစားရတယ်လို့လည်းတန်တရာအဆွဲနဲ့ယောဂအမိတတ်တတ်ကြပါတယ်ဆေယောဂသမျိုးလို့လာဆိုရမှာဖြစ်ပါတယ်ဒါကတော့ဘာသာတရားဖက်ကိုစောင်းပြီးလိုက်လို့ရှင်ကြောကြသွားမှာဖြစ်ပါတယ်အထူးပဋိပိယမှာဘယ်အကြောင်းနဲ့မှစိတ်ဆင်းရဲမခံပါနဲ့စိတ်ပင်ပန်းပြီးကြောင်းနှလုံးယောဂနဲ့တွေးတူယောဂမှာဖြစ်သက်ပါတယ်မျက်စိမုံလာတတ်ပါတယ်အသေးဖွဲအပြင်ခေါင်းကိုက်စကြောသက်အာယုံကြောယောဂသူမကြာခဏဖြစ်သက်ပါတယ်အစာအိမ်ဖွဲ့စရာချင်းမျိုးကိုမဖြစ်အောင်တတိထားနေထိုင်သင့်ပါတယ်ဘွာကောင်လမွေးဖွားသူတို့ဟာမိအပူလောင်လက်စစ်ရှော့ဖြစ်ခြင်းအထူးတတိထားရမှာပဲမိဘေးအန္တရာယ်ကိုအစစကြိုတင်တတိရှိသင့်ပါတယ်လက်စစ်မိနဲ့ဆက်စင်တော်နေရာမှာအတီးဖွဲမှာဆက်လက်တတိပြုသင့်ပါတယ်လက်စစ်ရှော့ဖြစ်တတ်ပါတယ်အပူလောင်တတ်ပါတယ်ငွေကြီးဥစ္စာမထင်မှတ်ပဲရရှိတတ်ပြီးဘဝအမြင့်တို့တက်လန်းသွားနိုင်ကြတဲ့လူမျိုးဖြစ်ပါတယ်အများပေါ်ဥဆောင်နိုင်စွမ်းလက်ရှိပါမယ်ကိုလိုမှအကောင့်ထင်သက်ခြင်းအာနာပြမိသက်ခြင်းတို့ဟာဘဝမှာတတိထားမှာဖြစ်ပါတယ်ထိခိုက်နှံ့မှုများဖြစ်တတ်ပါတယ်စပေပုဒ်ရများပြီးအတိညာရှိပါမယ်ထို့အတိုင်းပြုမှုကျင့်ပါတယ်မိတုကောအောက်မကျုပ်ပဲရဲရဲဝံ့လောက်ကန်တတ်ပါတယ်အထက်လူကြီးများကဒီအတွက်ကြောင့်တခါတရံအထင်လွဲတတ်ပါတယ်ဝါကောင်လမွေးဖွားသူတို့ကရဲဝံ့စွန့်စားသူများဖြစ်ပါတယ်နိုင်ငံရချတို့လည်းတွန်းရတတ်ပါတယ်သူတစ်ပါးအတွက်ကြားမှာအနစ်နာခံပြီးဘဝမထီခိုင်နေတာတတ်ပါတယ်ဒီတစ်ချက်ကိုလည်းအထူးသတိပြုရမှာဖြစ်ပါတယ်မိမိမနိုင်ဝမနစ်မကူညီနိုင်တဲ့ဟာကိုမကူညီတဲ့မလုပ်ကိုင်တဲ့ပါဘူးရရှိတော့အောင်မြင်မှုနဲ့ပစ္စည်းဥစ္စာတို့ကိုတန်ကြီးမထားတတ်ရဲ့နှစ်နာတတ်ပါတယ်ဘဝကိုသူတဲ့အောင်မြင်စီရင်အရက်သေးစားနဲ့ secret စသည်ဖြင့်ဝိညာဉ်စီဝါများအထူးရှောင်ကြဉ်ရပါမယ်ဒီမှာအင်အားကိုလည်းအထူးရှောင်ပါမယ်အပျော်ပါကိုလည်းရှော့ပါမယ်၎င်းသုံးချက်ကိုအဓိကဆင့်ချင်မယ်ဆိုပါကစီကံကြည်ခြင်းတန်တန်ခတ်ခတ်နေတတ်ခြင်းစီးစနစ်ကြလုံးတတ်ခြင်းတို့ကြောင့်ဘဝမှာထိတ်ထန်လို့ရောက်မှာဖြစ်ပါတယ်စိတ်ထက်ခြင်းစိတ်ခမ်းခြင်းဝရိယကြည်ခြင်းတို့ကအောင်မြင်မှုပံ့ပိုးပါလိမ့်မယ်ရေရဲတော့ကြောက်အနီကိုလက်စစ်ကွင်းရဝတ်ထားခြင်းဖြင့်ကောင်းမွန်တဲ့အထောက်ပံ့ရမှာဖြစ်ပါတယ်ယခုခေါ်ပြခဲ့တာတော့ဝါကောင်လဘွားများစောင့်ရင်းရှောင်ရင်းဖြစ်ပါတယ်။မိတ်ဆွေများကျေးဇူးတင်ပါတယ်။